لما صلي على سيدنا ومولانا محمد وعلى آله وصحبه وسلم تسليما أوشين جنرو بايو جادو جامعة قرآن والله شمي الله كان قبل بيورا مباشر أوشين جنرو بايو جادو ذكر والله شمي الله كان قبل بيورا مباشر أوشين جنرو آلو يبيغنا مياه والله شمي پیشا بيتنا رو مباشر أوشين جنرو دوتان سوجا دو دعا قوى الله شمي الله كان قبول بيرو مباشين أوشين جنرو دعا لوهي أكا كيميا قو پیشا بيتنا رو مباشين أوشين جنرو دعا لومو يسي واي بنيا يبب مكا قوى سانشو بيتنا رو مباشين أوشين جنرو دعا بنيا يسي زيميا قوى الله شمي أبب مكا قوى سانشو بيتنا رو مباشين أوشين جنرو دو نعنى دماء إيشان دايا موغو پانتی پیتنا رمو باشين وصل الله تعالى لخير خلق ونور عرشي سيدنا وسندنا وشفينا وحبيبنا ومولانا محمد وعلى آله وصحبه أجمعين سبحان ربك رب العزة عما يصفون وسلام على المرسلين والحمد لله رب العالمين الحمد لله الحمد لله وكفى وسلام على عباده الذين أما بعد وقال الله تعالى في القرآن المجيد والفرقان الحميد إن الله اشترى من المؤمنين أنفسهم وأموالهم بأن لهم الجنة يقاتلون في سبيل الله فيقتلون ويقتلون وعدا عليه حقا في التوراة والإنجيل والقرآن ومن أوفى بعهده من الله فاستبشروا ببيعكم الذي بايعتم به وذلك هو الفوز العظيم لذا چکے ہیں اسلام دادنا میں مسلمان امیودہ امیودہ میں پاؤں لکھنے ہیں انشاءاللہ تعالیٰ دینے چنو پیو میں اچھاؤں دیا گا رو اقبا اگریمنٹ سو بھی رو دی تمانمی صلی اللہ علیہ وسلم اجرت مبیو گئے ہیں مقامیو ما ستونے ٹائنے اسلام دادنا رو پیانچی یہ نے پتہ بھی رو أكيد كه بعوم يوم يازا غاني نبي روما، جو بان سانغي نري أشيء ما، مدينة ميو غاني نبي رو، أشيو دو عرب ميو داري، تروري ها، مكة ميو غو ياو لاجاره، أري ما هش اللو بوسو بيرو لاجاره، أري ما دمانو ميسل الله عليه وسلم نه تويسون جاره، تويسون بيرو أشيء ما، أكبا أغريمن غو بيلو جاره. سورو دي ها جاو مولو با جاو تيني پيو مي اقبا اگريمن سوراگا با لے ناو بلو شين با جاو داگو لو پيو تا لے ناو دي ما برو ري پا را لے ناو بلو بے ايه ما داگو پيو تو را لے تيني گو دي ايه کا جنرو کما شیده يه لا ناو بلو دي اقبا اگريمن گو پيو لو تي اتوا جاو تمانوميان اكي كيري ني جونجوي ني هاري اچي ما ستوني تاين ني اسلام دادنا قو پيام پيو قو جوبان ني اچي ما اسي من بيه بو نيزي ني اميا قوريش ديگا اپي پاکاني ني بيرو دوخا بيري ميميرو الا يالا ري اني ني اميا دو اسلام دادنا وين دي قو يأي دي تد دي پيات دي دوخا ري بيري اميوزون دوخا بيري داري لي آلون آبتو ليلا بي داري أرو دنيا ما إسلام دادنا رو بومبيو توت تبو دنيا بيه دني كبا ما لو تامبان 2 بليون نيبا لو مسلمان لي بيه لابو توت مولا زمي بيه ده دي سعودي عربيا نيغان دني ينو رو حجاز لو كورا بو أرو دنيا بيه أري نيا ما تمانو ميا قابلو چوبان گئ ده دنیا بھی اسلام دادنا رو پیان پیو بو ادوکو دی اکبا اگریمن گا فاؤنڈیشن تکو پیل اما مانو داری پیل لاؤں اللہ شمیہ بکانے نے بھی رو ایری مدینہ ما شیرے عرب دیا سیٹھے ما تمانو میا ابو ما چکے مو یو دے مو تمانو میا یہ سگا گو ناتھاؤنے سیٹھے پیلو شیئے اسلام کو چھتے سی دے گو اللہ شمیہ کا ترو نلونا ری رہے ماں بلو ری تھے پی گئے سو داری ہا تمائی ماں اللہ یہ چی رہے اچھتی پھیل ہا بجاؤں نے سو داری ماں پھیک ہے ہی
အခုကျွန်တော်တို့တွေ့နေရတဲ့ဒီမက္ကာမြို့မှာရှိတဲ့မွတ်စလင်တွေဒီနေ့မက္ကာကိုပြန်လည်ပြီးတော့တိမ့်ပိုက်တာအစ္စလာမ်သာသနာတော်ကိုဖွံ့ဖြိုးတိုးတက်အောင်လုပ်ခဲ့တာဒီနေ့အစ္စလာမ်ယဉ်ကျေးမှုကြီးတွေနှစ်ပေါင်း1400လောက်ထွန်းတောက်ခဲ့တာတွေကဖြစ်ဖို့ဆိုတာမလွယ်တော့ဘူးဒါကြောင့်မလို့ဒီခုနပြောတဲ့ဒီအိုမေယာတရဲ့ယဉ်ကျေးမှုနှစ်ပေါင်း100ကျော်အဘာစစ်တရဲ့ယဉ်ကျေးမှုနှစ်ပေါင်း900ကျော်Ottoman Empire နှစ်ပေါင်း900နီးပါးလောက်ရဲ့ဒီယဉ်ကျေးမှုတွေရဲ့အခြေခံကပါလေဒီမက္ကာကိုအနည်း30ကျော်တမန်တော်မြတ်နဲ့သူ့ရဲ့ဆဟာဘာတွေက Islamic State ကိုတည်ထောင်နိုင်ခဲ့တယ်အဲ့တော့ဒီ Islamic State ရဲ့ basic ကပါလေဆိုလို့ရှင်တမန်တော်မြတ်တဦးဒီကနဲ့အလ္လာဟ်ရဲ့ဝဟီကိုယူလာပြီးတော့ Islam သာသနာတော်ကိုဖြန့်ဖြူးဖို့ကြိုးပမ်းခဲ့တယ်အဲ့တော့အဲ့ဒီကြိုးပမ်းမှုဖြစ်စဉ်မှာ73နှစ်တိုင်အောင်မက္ကာမြို့မှာနေပြီးတော့ကိုရိုက်ရှ်တွေရဲ့ပြည်နဲ့ချုပ်ချက်ဒုက္ခပေးတာတွေအမျိုးစုံခံခဲ့ရတာအဲ့ဒါအတွက်ကြောင့်မလို့ဒီအကဘာဆိုတဲ့ဒီ pact ပေါ့နော် agreement ကအရန်ကိုအရေးကြီးတယ်အဲ့တော့ဒီအကဘာ agreement ကဘယ်မှာဖြစ်ခဲ့လဲဆိုလို့ရှိရင်ကျွန်တော်တို့ဒီမင်နာမှာရှိတဲ့ဟာဒီနေ့ကျွန်တော်တို့ဂဲပေါက်တဲ့အခါမှာဂျွမ်ရတ်ဆိုပြီးတော့ကြောက်တိုင်ကြီးတွေရှိတယ်ဆိုတော့အဲ့ဒီကြောက်တိုင်ကြီးတွေနေရာမှာဒီအကဘာ agreement ကဖြစ်ခဲ့အရင်တော့အဲ့ဒီနေရာကိုအကဘာဆိုပြီးတော့ခေါ်တယ်အဲ့တော့အဲ့ဒီနေရာမှာအယောက်90သောမဒီနာမြို့ကနေပြီးတော့လာကြတဲ့ပုဂ္ဂိုလ်တွေနဲ့တမန်တော်မြတ်နဲ့အဲ့ဒီမှာတွေ့တယ်တွေ့ပြီးလို့ရှိရင်အဲ့ဒီမှာ agreement လုပ်တယ်ဆိုတော့အဲ့ဒီ agreement ကသူတို့တွေဒီအစ္စလာမ်သာသနာကိုယုံကြည်တယ်ကိုးကွယ်တယ်အလ္လာဟ်တပါးသိရှိတယ်ဆိုတာကိုလက်ခံတယ်တမန်တော်မြတ်ဒီအလ္လာဟ်စေလွတ်တဲ့တမန်တော်ဖြစ်ကြောင်းကိုသူတို့တွေကလက်ခံတယ်အဲ့တော့အဲ့ဒီဟာတွေကဒီ agreement နဲ့မှာပါတာပေါ့နော်ပါတဲ့အတွက်ကြောင့်မလို့ဒီအကဘာ agreement ကသူ့ရဲ့ basic ကဘယ်ကနေဘယ်လိုဖြစ်လာလဲဘယ်လိုတွေရှိလာလဲဆိုတာတွေနဲ့ပတ်သက်ပြီးတော့ကကျွန်တော်တို့ဒါကိုဆွေးနွေးသွားမှာဖြစ်တယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီရဲ့ basic ကိုကြည့်ရင်မက္ကာမာကတော့ခုနပြောခဲ့တဲ့အဓိကမက္ကာမာ tribe တွေကတော့အဓိကကြတဲ့ tribe တွေခုနပြောခဲ့တဲ့ဘနီအိုမယာတို့လို tribe တွေရှိတယ်ပြီးလို့ရှင်ခုနပြောခဲ့တဲ့ Quraysh ရဲ့ tribe ကတော့အကြီးဆုံးဖြစ်တယ်ဘနူဟာရှင်ရဲ့ tribe ဒီဒီမျိုးနွယ်စုကအကြီးဆုံးဖြစ်တယ်အဲ့တော့ဓမ္မနမြတ်ကအဲ့ဒီအုပ်စုတွေမှာရှိတယ်အချင်းအချင်းမှာဓမ္မနမြတ်ကသူတို့တွေအစင်အဆက်ကိုးကွယ်ခဲ့ကြတဲ့မက္ကာကျောင်းထဲမှာယုတ်ထုပေါင်း360ယုတ်ထုတွေကိုးကွယ်တဲ့စန့်ကျင်ပြီးတော့လာအီလာအီလလာအလ္လာဟ်မတ်တဘာအချာကိုးကွယ်ထိုက်တဲ့အရှင်မရှိမုဟမ္မဒ်ရဆူလ်လာကိုစကြင်ညာတဲ့အချိန်မှာအကုန်လုံးကတမန်တော်မြတ်နဲ့စန့်ကျင်ပဲဖြစ်သွားစန့်ကျင်ပဲဖြစ်ပြီးတဲ့အခါကျတော့သူတို့တွေအကုန်လုံးကတမန်တော်မြတ်ကိုအမျိုးစုံဒုက္ခပေးဖို့တတ်ဖို့ဖြတ်ဖို့အမျိုးစုံကြံစီခဲ့ကြတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီဘက်မှာမက္ကာနဲ့ကိုရိုက်ရှ်တွေရဲ့ဇလန်းကဒီဘက်မှာဖြစ်နေတဲ့အချိန်မှာဒီကနေနေပြီးတော့ကျွန်တော်တို့ကီလိုမီတာ300ကျော်လောက်ဝေးတဲ့မြောက်ဖက်စူးစူးမှာမဒီနာဆိုပြီးတော့မြို့ရှိအဲ့ဒီမြို့ကိုကျွန်တော်တို့ကအဲ့ဒီအချိန်တော့ယက်ထရစ်ဆိုပြီးတော့ခေါ်တယ်ဆိုတော့အဲ့ဒီမှာတမန်တော်များရဲ့မိခင်ဖြစ်တဲ့အာမီနာတခင်မကလည်းအဲ့ဒီဇာတိပဲဖြစ်ဆိုတော့အဲ့ဒီယက်ထရစ်မှာကကျွန်တော်ပြီးခဲ့တဲ့အပတ်ကပြောခဲ့သွားသလိုပဲပေါ့လေအဲ့ဒီမှာ different tribes တွေနေထိုင်ကြတာကိုတွေ့ရအဓိကအဖြစ်ယဟူဒီတွေထဲမှာကျွန်တော်ဘနူကုနိုက်ကဆိုတဲ့ tribe တွေရှိတယ်ဘနူနဇီးရှိတယ်ဆိုတော့အဲ့ဒီ tribe တွေအခုနပြောတဲ့အပြင်ကိုဒီအာရဗ်တွေရဲ့ tribe တွေကလည်းနာမည်ကြီးတဲ့ tribe တွေရှိတယ်ဆိုတော့အဲ့ဒီ tribe တွေထဲမှာအခုနပြောတဲ့ဘနူအော့စ်နဲ့ဘနူခဇရာရှ်ဆိုပြီးတော့တကယ် two famous tribes ကအဲ့ဒီမှာရှိတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။အဲ့တော့အဲ့ဒီမှာဒီယဟူဒီ tribes တွေကလည်းခုနပြောခဲ့သလိုသူတို့ရဲ့တဘာဝကအဲ့ဒီမှာသူတို့ကျွန်တော်တို့ဒီငွေတိုးချေးစားမယ် business လုပ်မယ် trade လုပ်မယ် Arab တွေစိုက်ပျိုးထားတဲ့ကော်ပဲသီးနှံတွေထွက်ပြီးဒီမှာ dates တွေဟာလာအဲ့ဒါတွေထွက်ရင်သူတို့တွေကဒါတွေကိုဝယ်တယ်ပြီးလို့ရှိရင်သူတို့တွေကကျွန်တော်တို့ဒီစီးရီးယားတို့ဘာတို့မှာသွားရောင်းတယ်သူတို့
ကြည့်လိုက်ရင်ဒီယဟူဒီတွေရဲ့ဘစ်စနက်ကအများအားထရိတ်လုပ်မယ်နာပြောခဲ့တဲ့ဘစ်စနက်လုပ်မယ်ငွေတိုးချေးမယ်ဒါတွေကသူတွေရဲ့အပိုင်းအဲ့တော့ဒီနေ့အဓိကပြောမှာကဒီအာရဗ်ထရိုက်နှစ်ခုဖြစ်တဲ့ဘနီအော့စ်နဲ့ဒီဘနီခဇရတ်အကြောင်းကိုကျွန်တော်တို့ပြောမှာဖြစ်တယ်အဲ့တော့ဒီအကဘာအဂရီမန့်ကဒီ ဒီထရိုက်နှစ်ခုရဲ့ပုံကိုယ်တွေကသူတို့တွေကမကာဘူလာပြီးတော့တမန်တော်များနဲ့တွေ့ပြီးတော့အဂရီမန့်လုပ်သွားတဲ့သဘောလေးဖြစ်တာကိုကျွန်တော်တို့ပြောရအဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီအခုနပြောခဲ့တဲ့ဒီဘနီကိုရိုင်ဇာတို့ပြီးလို့ရှင်ဘနီအခုနပြောတဲ့နဇီးတို့နောက်ပြီးလို့ရှင်ဘနီကိုနေကာတို့ဒီယဟူဒီထရိုက်တွေကတစ်ဖက်မှာထားတိုင်းနောက်တစ်ဖက်မှာအခုနပြောတဲ့ဘနီအော့စ်နဲ့ဘနီခဇရတ
နှစ်ပေါင်း120နီးပါးလောက်သူတို့တွေကခဏခဏ fight နေကြတယ်ဟိုဘက်ကတတ်လိုက်ဒီဘက်ကတတ်လိုက်ဒီမဒီနာမြို့ထဲမှာမဒီနာမြို့ထဲမှာပဲသူတို့တွေနေနေကြ120 years of enmity ရန်ဖြစ်နေကြတယ်တယောက်နဲ့တယောက်တတ်နေကြတယ်ဖြတ်နေကြတယ်အဲ့လိုအခြေအနေမျိုးမှာဖြစ်တော့သူတို့တွေလည်းတော်တော်စစ်ပန်းပြီးတော့အလုံးကိုမှာပဲခုနပြောခဲ့တဲ့ဟိုပင်မနေကြပြီဖြစ်တာနော်ဆိုတော့အဲ့လိုဖြစ်နေတဲ့အချိန်မှာဒီတမန်တော်မြတ်ပေါ်ပေါက်လာတော့မယ်ဆိုတာကိုမဒီနာမှာမက္ကာကလူတွေကစန့်ကျင်တဲ့အချိန်မှာမဒီနာမှာရှိတဲ့ယဟူဒီတွေကသူတို့တွေကသူတို့ရဲ့တော်ရတ်ကျမ်းထဲမှာနော်သူတို့ရဲ့အင်ဂျီလ်ကျမ်းထဲမှာတမန်တော်မြတ်ပေါ်ပေါက်လာမယ်ဆိုတာကိုသိတယ်အဲ့တော့ကျမ်းမြတ်ကုရ်အန်ထဲမှာဆူရာဆက်ထဲမှာလည်းဖော်ပြထားတာရှိတယ်ဝိုင်စခေါ်လာအီဆာဘနုမရီယမ်ယာဘနီအစ္စရာအီလာအင်နီရဆူလူလိုက်အီလိုက်ကိုမုဆက်ဒီကန်လီမာဘိုင်နယဒိုင်ယမင်းနတောရာတီဝမူဘရှီရန်ဘီရဆူလင်ယာတီမင်ဘတ်ဒီစမူအာမတ်တောရာကျမ်းထဲမှာအင်ဂျီလ်ကျမ်းထဲမှာခုနပြောတဲ့အာမတ်ဆိုတဲ့တနည်းအားဖြင့်မုဟမ္မဒ်ဆိုတဲ့တမန်တော်တပါးရောက်လာတော့အဲ့ဒါကိုပြောတယ်မုဆက်ဒီကန်လီမာဘိုင်နယဒိုင်ယမင်းနတောရာومبشرا برسول ياتي من بعد اسمه احمد فلما جاءهم بالبينات قالوا هذا سحر اما ان دغه تمام نما صلى الله عليه وسلم ရောက်လာတဲ့အချိန်မှာသူတို့တွေကပြောတယ်လက်မခံဘူးအဲ့ဒါဒီယဟူဒီတွေရဲ့ဟောအဲ့တော့တမန်တော်မြတ်လာမဲ့အကြောင်းတမန်တော်မြတ် ਨੇ ပတ်သက်တဲ့အလာဒီဟာဒီအားလုံးကိုသူတို့တွေကကောင်းကောင်းကိုနားလဲသဘောပေါက်နေတာကိုသိရအဲ့တော့အဲ့ဒီအကြောင်းကလေးတွေကမဒီနာမှာယဟူဒီတွေရဲ့နားကနဲ့တဆင့်၊လက်ဇက်ကနဲ့တဆင့်အဲ့ဒီမှာနေထိုင်တဲ့အခုနောက်ပြောတဲ့ဘနူအော့စ်နဲ့ဘနူခဇရက်ဆိုတဲ့အာရဗ်တွေရဲ့နားတဲ့ကိုလေဒီစကားကနည်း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 နဲ့ရောက်နေတာကိုသူတို့သိတယ်။အဲ့တော့တနည်းအားဖြင့်ပြောရမလဲဆိုလို့ရှိရင်မက္ကာမှာတမန်တော်ပေါ်နေပြီဆိုတာကိုသူတို့သိတယ်။အဲ့တော့ဒီတမန်တော်ဟာဘယ်သူလဲ၊ဘယ်လိုလဲ၊ဘယ်လိုအနေထားရှိလဲ၊သူဘာမက်ဆေ့ချ်တွေယူလာလဲဆိုတော့အဲ့ဒီဟာလေးတွေကိုယဟူဒီတွေရဲ့သူတို့ရဲ့တောရတ်ကျမ်းကနေပြီးတော့မှတဖြည်းဖြည်းနဲ့တွေ့နေတာကိုဆရာတို့သိရတယ်။တနည်းအားဖြင့်ပြန်ကြည့်မယ်ဆိုလို့ရှိရင် AD 618 19 20မှာဒီဟာတွေကဖြစ်တယ်။အဲ့တော့ဒီနေရာမှာ AD 20 21မှာတမန်တော်ဘက်ကဟေဂျရတ်လုပ်ပြီးတော့မဒီနာကိုသွားမယ်။မသွားခင်အရင်3နှစ်မှာဒီအခုနပြောခဲ့တဲ့ဟာလာဒီဥပမာတော့13နှစ်တမန်တော်မြတ်ကိုတော်ချာလုပ်နေတာအခုနပြောခဲ့တဲ့900နဲ့နေပြီးတော့ဟာလာဒီ80 990နဲ့5အဲ့ဒီကနေဒုက္ခပေးနေတာပေးနေတာသူတို့တွေကအဲ့တော့ဘာပြောရမလဲဆိုတဲ့အခါကျတော့အဲ့ဒီမှာဒီမဒီနာမှာတမန်တော်ပေါ်လာတော့မယ်ပေါ်လာတော့မယ်ဆိုတဲ့အခါကျတော့အခုနပြောခဲ့တဲ့ဟို tribes တွေကလည်းစိတ်ဝင်စားတယ်ဘယ်လိုလူလဲဘယ်လိုအခြေအနေရှိလဲဒါလေးတွေကိုသူတို့သိကြတယ်အဲ့တော့ခုနပြောတဲ့617လောက်မှာအရိယာနေနေပြီးတော့ခုနပြောခဲ့တဲ့ပထမအဦးဆုံးဒီမဒီနာမှာရှိတဲ့ဒီအာရဗ်တွေတဲ့ကနေနေပြီးတော့ဒီဘက်မှာတော့အာဗ်တည်တဲ့အတိုင်းပဲအဘူလဟပ်တို့အဘူဆူဖီယန်တို့အဘူဂျဟယ်တို့အမျိုးစုံဒုက္ခပေးနေတဲ့အချိန်မှာပထမအဦးဆုံးဆိုဝိုက်အစ်ဘနီဆမစ်ဆိုပြီးတော့ဒီခုနပြောခဲ့တဲ့ဒီခဇရတ်ဘနီခဇရတ်ကနေနေပြီးတော့သူတို့မကောက်လာတယ်လာရပါလို့လာလေလို့မင်းသူတို့တွေရတနည်းအားဖြင့်ကိုရက်စတေရှင်မှာလာပြီးတော့ဟိုစစ်ရေးနဲ့ပတ်သက်ပြီးအကူအညီလိုချင်တဲ့အခါကျရင်လာတယ်နောက်စီးပွားရေးလုပ်ဖို့အတွက်ကိုလာတယ်ဒ
တခါတခါကြာလို့ရှိရင်ယဝုဒီတွေနဲ့တိုက်ပွဲဖြစ်တဲ့ခါကြာလို့ရှိရင်ကိုရက်ရှ်အကူအညီကိုလိုချင်တဲ့အတွက်လာကြတာတွေကိုဆွဲလို့တွေ့ရတာเนาะတွေ့တဲ့ခါကြာတော့အဲ့ဒီမှာခုနပြောခဲ့တဲ့ပရမဟုဆုံး 11 century မှာအဲဆစ်ဟန်ဒရက်အလဗန်မှာရောက်လာတာကခုနပြောခဲ့တဲ့ဒီခဇရတ်အုပ်စုတွေကနေနေပြီးတော့ဆောဝတ်အစ်ဘင်စမစ်ဆိုတဲ့သူကရောက်လာပြီးတော့အဲ့တမန်တော်များနဲ့မက္ကာမှာတွေ့တဲ့အခါကျတော့တမန်တော်များကသူ့ကိုတီးသွားတယ်ဟာဒီလူဟာယထရစ်ကနေလာတယ်မဒီနာကနေလာတာဆိုတော့သူ့ကိုရှင်းပြလာအစ်လာအစ်လာမုဟမ္မဒ်ရာဆူလ်လာအလ္လာဟ်ရဲ့ဝဟီတွေနဲ့ပတ်သက်ပြီးတော့အချို့အချို့သောအာယတ်ကလေးတွေက
အလုံးမှန်ကန်ပါတယ်ဒါမဲ့အခုအလောက်ရှိမြကျွန်တော်ကိုပေးလိုက်တဲ့ဒီနဗီနောက်ပြီးတော့ဂျမ်းမြတ်ကုရ်အန်ကနားထောင်ကြည့်ဆိုပြီးတော့သူ့ကိုနည်းနည်းသူ့ကိုဖတ်ပြတယ်ဖတ်ပြတော့အခါကျတော့သူကအဲ့ဒီချိန်မှာဟာတဲ့ကျွန်တော်စိတ်ထဲမှာအယံကိုတက်တာသွားတယ်ဆိုပြီးတော့အယံကိုဂျီနူးစီယာကောင်းတယ်ဆိုပြီးတော့သူတို့ဘာလုပ်လိုက်လဲဆိုတဲ့အခါကျတော့အစ္စလာမ်ကိုသူတို့လက်ခံတယ်လက်
အဲ့တော့အဲ့ဒါနဲ့ကျွန်တော်တို့ဒီဝင်းသက်ကတခါပြတ်သွားပြန်ရောဝင်းသက်ကပြတ်သွားတဲ့ခါကျတော့နောက်တစ်ခေါက်ပါပြည့်လဲဆိုတော့ရှိလို့ရှိရင်အဲ့ဒီမဒီနာမှာဘနူအမီးဆိုပြီးတော့ဟူနာဘရဘနူအော့စ်နဲ့ဘနူခဇရတ်ချက်အပြင်နောက်တစ်ခုအဲ့ဒီ group တဲ့ကနေပြီးတော့ဟလာကျွန်တော်တို့ဒီဟလာတမန်တော်မြတ်ကအစ္စလာမ်ရဲ့အကြီးဆုံးဖြစ်လာရင်ကျွန်တော်တို့အုပ်စုတွေကိုဘာတာဝန်တွေပေးမလဲဘာယာဒူးတွေပေးမလဲဆိုမေးလာတော့တမန်တော်မြတ်ကပြောတယ်ယာဒူးတန်တရဲဆိုတာကကျွန်တော်လဲပိုင်တာမဟုတ်ဘူးအလ္လာရှင်ရဲ့ဘုရုပ်ကိုပေးမလဲအဲ့ဒီလူကလုံပါပဲဆိုပြီးတော့သူပြောပြတယ်အချာအဲ့ဒါနဲ့သူကနေပြီးတော့အစ္စလာမ်ကိုသူလက်ခံပြီးတော့သူပြန်သွားလ
အဲ့တော့အဲ့ဒီလိုရှင်းပြတဲ့အခါကျတော့သူကလည်းလက်ခံတယ်အဲ့တော့ဒါတနည်းအားဖြင့်၄-၅၀ယောက်လောက်ကမဒီနာမှာအစ္စလာမ်နဲ့ကိုတိတ်တိတ်ကလေးဝင်နေပြီသူတို့မဒီနာပြန်သွားလိုက်ပြန်သွားပြီးတဲ့အခါကျတော့အဲ့ဒီထက်မှတခါနောက်၆လောက်နေတဲ့အခါကျတော့အယားဆိုပြီးတော့လူတယောက်ကဇာကာယောက်လာပြန်ယောက်လာတဲ့အခါကျတော့သူနဲ့တခါတမန်တော်မြတ်ကအဲ့တဘောကဘာလဲဆိုဒီလူတွေရဲ့နာမည်တွေကိုဖော်ပြခြင်
ရှိနေတယ်ဆိုတဲ့တရင်ကိုကြားတော့သူတို့တွေလာကြတယ်လာပြီးတော့ဘလူးလဲဘာမက်ဆေ့ချ်တွေယူလာလဲဒီမက်ဆေ့ချ်ကငါတို့အပေါ်မှာဘာတွေအကျိုးကျေးဇူးရှိနိုင်လဲဆိုတော့အဲ့ဒီဟာနဲ့သူတို့တွေကတမန်တော်မြတ်ကိုလာလာတွေ့လာတွေ့တဲ့အခါကျတော့တမန်တော်မြတ်ဖတ်ပြလိုက်တဲ့ကျမ်းမြတ်ကုရ်အာန်ရဲ့အာယတ်တော်တွေပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့သူတို့တွေသဘောပေါက်သွားတဲ့အခါတည်သွားတဲ့အခါရှာလို့ရှိရင်သူတို့တွေကအယံကိုသဘောကျတဲ့သဘောချပြီးတော့ဘာပြောလာလဲဆိုတဲ့အခါကျတော့အကယ်လို့တမန်တော်တည်တာကျွန်တော်တို့မျိုးကိုရောက်လာပြီလို့ရှိရင်ဒီစကားတွေကိုကျွန်တော်တို့လူတွေကိုပြောပြမယ်ဆိုလို့ရှိရင်ဧကံမောက်ချကျွန်တော်တို့လူတွေထဲမှာတတ္တိပြတ္တိတွေရှိလာမယ်အင်းအားတွေရှိလာမယ်ဆိုပြီးတော့သူတို့တွေကအဲ့ဒီလိုဟာမျိုးဖြစ်တာအ
အဲ့ဒါအခုနပြောခဲ့တဲ့အယားစ်ကလည်းအခုနပြောခဲ့တဲ့ဒီစကားကိုလက်ခံပြီးတော့သူကမဒီနာပြန်လာပြီးတဲ့အခါကျတော့သူကအဲ့ဒီမှာသူလည်းအဲ့လိုပဲ Battle of Bawad ဖြစ်တဲ့အချိန်မှာအဲ့ဒီမှာလည်းသူကအဲ့ဒီမှာသူအသက်ဆုံးရှုံးသွားတာကိုကျွန်တော်တို့တွေ့ရတယ်။အဲ့တော့ဒီ Battle of Bawad ဆိုတာကတော်တော်ကိုမဒီနာဒီ tribe နှစ်ခုပေါ့လေ။ဒီဆရာတို့ခုနပြောခဲ့တဲ့ဒီဘနီအော့စ်နဲ့ဘနီခဇရက်နှစ်ခုကြားထဲမှာဖြစ်သွားခဲ့တဲ့တိုက်ပွဲတစ်ခုဖြစ်တာ။အဲ့ဒါ619 win chain လောက်မှာအာဖြစ်တဲ့တိုက်ပွဲတစ်ခုပေါ့။ဆိုတော့အဲ့ဒီတိုက်ပွဲမှာဘယ်သူကနိုင်သွားလဲဆိုတဲ့အခါကျဒီဘနီခဇရက်ကနိုင်သွား။နိုင်သွားတဲ့အခါကျတော့ဘနီအော့စ်ရဲ့လူတွေကတော်တော်ကိုစိတ်တကြသွားကြသွားပြီးတော့သူတို့ရဲ့ဟာလာဒီခေါင်းဆောင်တွေကိုပြောပြတာပေါ့ငါတို့တွေဘာကြောင့်ဆုံးရှုံးတာလဲအဲ့တော့ငါတို့ရှိမှခိုင်မာတဲ့ principle မရှိဘူးငါတို့တွေရှိမှဒီအခုနပြောခဲ့သလိုတိကျခိုင်မာပြီးတော့ယုံကြည်ရတဲ့သာသနာငါတို့မှာမရှိဘူးဆိုပြီးတော့အဲ့ဒီမှာသူတို့တွေကဒါနဲ့ပတ်သက်ပြီးလို့ရှိရင်ငါတို့တစ်ခုတစ်ခုတော့လောက်ရမယ်အဲ့တော့ငါတို့လူတွေအခုနပြောခဲ့သလိုမကသွားသွားပြီးတော့အဲ့ဒီမှာတမန်တော်ဆိုတာရှိတယ်ပေါ့အဲ့တော့သူပြောတဲ့စကားလေးတွေကတော်တော်ကိုအဆင်ပြေတယ်အဲနောက်ပြီးတော့သူကအလာကိုလာအီလာအီလလာဆိုတဲ့ဒီစကားကိုပြောတယ်အဲ့တော့ငါတို့နောက်ပြီးတော့လူသားအချင်းချင်းခုနပြောလို့ညီညွတ်ဖို့ရံမဖြစ်ဖို့တွေးမကွဲဖို့အဲ့ဒါတွေပြောတယ်အဲ့တော့ငါတို့ဒီဘနီအော့စ်နဲ့ဘနီခဇရက်ကခဏခဏ fighting ပေးနေတယ်အိုဘမယဟူဒီတွေလက်ရှိတယ်ဆိုတဲ့အခါကျတော့ဒါငါတို့တွေမိုက်မဲရကြတဲ့အကြောင်းတရားတွေပဲဖြစ်မဲ့ဆိုပြီးတော့သူတို့တွေကတဖြည်းဖြည်းတဖြည်းဖြည်းနဲ့နားလေသဘောပေါက်လာတော့အဲ့ဒီမှာအခုနပြောခဲ့တဲ့အော့စ်ဘက်ကလူတွေမဒီနာကိုမက္ကာကိုသွားတယ်လို့ခဇရက်ဘက်ကလူတွေကလည်းတဖြည်းဖြည်းနဲ့မဒီနာကိုသွားကြတာကိုဆရာတို့တွေ့ရတဲ့အခါကျတော့အဲ့ဒါနဲ့အဲ့ဒီမှာအခုနပြောခဲ့တဲ့ဘနီအော့စ်ကောဘနီခဇရက်ကောသူတို့တွေကတမန်တော်နဲ့တွေ့မယ်တွေ့ပြီလို့ရှိရင်သူနဲ့ဒီတစ်ခေါက်တော့တည်တခြားကြတယောက်ဆက်နှစ်ယောက်ဆက်အစားပေါ့နော်အာငါတို့ကြီးမားတဲ့ဟိုဘက်ဒီဘက် group တွေအကုန်ပေါင်းပြီးတော့တမန်တော်များနဲ့တွေ့မယ်ဆိုပြီးတော့သူတို့တွေကသွားကြသွားတဲ့အခါကျတော့အခုနပြောခဲ့တဲ့အခုနဒီ619 AD လောက်မှာမဒီနာကနေနေပြီးတော့ဆရာတို့လူပေါင်း900ပေါ့လူပေါင်း900ကဟတ်ရှ်လုပ်ဖို့အတွက်ကိုမက္ကာကိုလာကြတယ်မက္ကာလာကြတော့ဒီလူပေါင်း900ထဲမှာတမန်တော်များနဲ့တွေ့ပြီးတော့အီမန်ယူဖို့အတွက်ကိုအတွင်းထဲမှာစီးယုံထားတာက83ယောက်ပဲရှိတယ်အဘဒုစင်သာကြီးတရားတော်မဖြစ်အဲ့တော့အဲ့ဒီ900ကဘယ်လိုလုပ်ပြီးတော့ဘုနာပြောခဲ့တဲ့ဒီဟတ်ဆီဇန်မှာသူတို့တွေလာကြတော့လာပြီးတဲ့အချိန်ကျတော့သူတို့တွေကအခုနပြောခဲ့တဲ့ဒီမီနာကိုရောက်တဲ့ဟိုက်ဆိုတော့ထုံးစံတိုင်းပေါ့မီနာသွားမယ်အရဖတ်သွားမယ်မုစဒလီဖာသွားမယ်ဟာပြီးလို့ရှိရင်မက္ကာလာမယ်တဝါဖ်လုံးမယ်ဆိုတော့ဒီထုံးစံကတော့ဒီတိုင်းပဲသွားနေကြတာအဲ့တော့ဒါပေမဲ့မစ်သူတို့တွေကတမန်တော်များဆက်လို့လောက်လေးဝဆက်လက်မှုမေးတယ်ပေါ့ကျွန်တော်တို့တွေအားတဲ့ဘယ်ချိန်မှတွေ့ရဘီလိုလုပ်ရဆိုတော့အဲ့ဒီဇာတ်ကားကိုမေးတဲ့အခါကျတော့အဲ့မှာသူတို့အချင်းချင်းနဲ့မှသူတို့ message ကိုသူတို့တမန်တော်များရှင်ရနဲ့သူတို့ရဲ့ထောက်လိုင်းရနဲ့တစ်စင် message ရောက်လာတယ်။အေးမင်းနာမအခုနပြောခဲ့တဲ့အလာနားနေတဲ့အချိန်မှာမင်းတို့တွေဟာဒီဂျွမ်ရုတ်အခုပြောတဲ့ရှယ်တန်ကဲပေါက်တဲ့နေရာအဲ့ဒီနေရာမှာအကဘာလို့ခေါ်တယ်။အဲ့ဒီနေရာကိုမင်းတို့လာခဲ့ကြနော်အကုန်လုံးတိတ်တိတ်ကလေးလာခဲ့ကြလာလို့ရှိရင်လည်းမိုးချုပ်တဲ့အချိန်မှာလာခဲ့ကြနော်မိုးချုပ်တဲ့အချိန်ဆိုတော့တကောင်လောက်မှာလာ12နာရီလောက်မှာလာအကုန်လုံးအိတ်သွားပြီဆိုတဲ့အချိန်ကျတော့မှာလာဆိုပြီးတော့ message ပေးလိုက်အဲ့တော့ဒီအချိန်မှာသူတို့တွေ hash လုပ်တဲ့အချိန်မှာသူတို့တွေစဉ်းစားတာဟာမှန်တယ်ငါတို့တွေဒီလိုဆုံးဖြတ်ပြီးတော့မကြခင်မှာတမန်တော်နဲ့ငါတို့တွေ့ရတော့မယ်အဲ့တော့သူတို့အချင်းချင်းနဲ့မှပြောတာပေါ့ပြောတဲ့အခါကျတော့အဲ့ဒီ83ယောက်ကိုတယောက်ကိုတယောက်ပြန်သတိပေးကြမတို့ရဲ့တစ္ဆာပြုထားတာဥစ္စာကိုဟာအလကားမဖြစ်ရဘူးတစ္ဆာမဖောက်ရဘူးငါတို့တွေသဘောပေါက်သွားပြီး
tamanoha dekego semane tamano pide ero eri osa unaruriga ala terisaja iman go yonchi biro tamano pure zagabo ma yeti meso naru una piogere ne yasu chinebi do chinin deone dio tani pianiraria di tadana roe lenyang yo piogwe doma pide ero di kuingo naruriga beninema ala sunno lodo ma pipu so biro tiao ku tiao tri pe tiao ku tiao ala hash lou yin ne tru ri ga da mu pyo pya alo pyo pya ni le kha cha na tru ri kon ma ye okay bo ngaru ri di ta kaot do da ba me di niya ma ngaru wa taw yon tan yon ba sa a pyo ma ho bu di niya ma ro de ke ko ka ro written agreement lou wa me so biro tru ri ga tiao ku tiao tabo tu twa alo tabo tu twa de kha cha ro အဲ့ဒီထက်မှာခုနပြောတဲ့အရေးပါတဲ့အကောင်းဆုံးလေးကိုပြောရမယ်ဆိုအစတ်သိပ္ပိနေဆိုတာဟောဘာဒာဘင်ဆာမစ်ဟောဘာဒာဘင်ဆာမစ်ဆိုတဲ့ဒီခုနပြောခဲ့တဲ့ဒီယတ်ထရစ်လို့ပြောတဲ့မဒီနာဘက်ကခုနပြောခဲ့တဲ့လူတွေနဲ့သူတို့တွေကသဘောတူကြတယ်သဘောတူပြီးတော့သူတို့တွေကဒီတစ်ခေါက်တော့သိရချာကြငါတို့တွေတမန်တော်မြတ်နဲ့တွေ့ပြီးတော့လုပ်မယ်ဆိုပြီးတော့သူတို့တွေကအဲ့လိုပြောတယ် မဟုတ်ဘူးဆိုရင်နောက်ဒီတမန်တော်မြတ်ရဲ့ဒီဟာဒီစ်ဒီကုရ်အန်နဲ့တမန်တော်မြတ်မိန်ချထားတဲ့စကားတွေထဲမှာစီကနေပါတယ်စီကနေဆိုတာခုနပြောရလို့မတတ်ရဘူးမဖြတ်ရဘူးအယက်သေးတာမတောက်စားရဘူးသူများပစ္စည်းမခိုးရဘူးအခုဒီဘနီအော့စ်နဲ့ဘနီခဇရက်ကနေပေါင်းရာကျော်ဘာကြောင့်မလို့ ပြန်ဖြစ်လဲဆိုတော့အခုနပြောခဲ့တဲ့စီမင်းဥပဒေတွေကိုသူတို့တွေကဖောက်ဖျက်တဲ့အတွက်ကြောင့်ဖြစ်ပစ္စည်းခိုးမယ်အလားသူများသားများကိုကျူးလွန်မယ်နောက်မိန်းကလေးတွေကိုမွေးလိုက်ရင်တပ်ပစ်တယ်ဆိုတော့ these are all crimes is a cause of the disagreement between the two tribes so therefore the war is continue to happen during this one a century long war between the Khazraj ne aguna pyo ka de bani ostu the ma phin ni da mo so a lo tu lo le da jaw mo lo ala di to ro wo sain nit twa bi a lo sain nit twa bi so le ka ja lo da wo tu lo ri ya yauk thain chin ma yauk thain chin ne a twa jaw mo lo tu lo ri a da sain no di ta kaot twa da wo ga lo te ri cha ja dhamma no mya shi ko twa me so pyo tu lo ri a lo pyo da pyo le ka ja lo nya aguna pyo ka de ala di ဟိုပါပေါ့73ကျော်လောက်ကြတဲ့အခါကျတော့အဲ့ဒီ83နဲ့3ယောက်ကနေပါလို့လေတဖြည်းဖြည်းတဖြည်းဖြည်းနဲ့9ယောက်ဆာ3ယောက်ဆာ2ယောက်ဆာ3ယောက်ဆာသူတို့တွေအဲ့ဒီကနေထွက်ပြီးတဲ့အခါကျတော့အခုနပြောခဲ့တဲ့အကဘာဆိုတဲ့နေရာကိုလာကြလာပြီးတော့သူတို့တွေအဲ့ဒီမှာတွေးတဲ့အခါကျတော့အဲ့ဒီမှာတမန်တော်မြတ်ဘက်ကနေပြီးတော့ပရမဟုဆုံးဘရူပါလာလဲဆိုတော့တမန်တော်မြတ်ဦးလေးတော်ဖြစ်တဲ့အဇရတ
ပါလာတဲ့အခါကျတော့အဲ့တော့အဘစကင်ကတမန်တော်မြတ်စကားမပြောခင်အရင်ကသူကပြောတာပေါ့နော်အဲဘနီအော့စ်နဲ့ဘနီအမနာပြောခဲ့တဲ့ခဇရတ်မင်းတို့တွေဒီနေ့လာပြီးတော့ငါရဲ့တူတော်မောင်ဖြစ်တဲ့မုဟမ္မဒ်ဆလ္လာလဟ်အလัยဟိဝါဆလမ်ရှင်ကလာပြီးတော့မင်းတို့တွေဒီနေ့သစ္စာခံရမယ်အဲ့တော့မင်းတို့ငါသတိပေးချင်တာကမုဟမ္မဒ်ဆိုဒီမှာတဲ့တခြားတော့မဟုတ်ဘူးငါရဲ့တူပဲအဲ့တော့ဘာကြောင့်လဲဆိုတော့အဘာစ်ဘင်အဗ်ဒุลမုတ္တလစ်ကလည်းကိုရက်ရှ်ကောင်းဆောင်နေတယ်မှာအလွန်အရေးပါတဲ့ပုဂ္ဂိုလ်တစ်ဦးဖြစ်တာပုဂ္ဂိုလ်တစ်ဦးဖြစ်တဲ့အခါကျတော့ဒီမဒီနာသားတွေကအဇရတ်အဘတ်ကိုလည်းအယံကိုယူသေးတယ်အယံကိုသူတို့တွေကချစ်ခင်တယ်အားလဲအားကိုးတယ်အဲ့တော့သူတို့တွေကပြောတယ်ဟုတ်ကဲ့ကျွန်တော်တကယ်ကိုရင်ထဲကတစ္ဆာရှိရှိနဲ့ကျွန်တော်တို့တာကိုအေးတခုပဲရှိတာကမင်းတို့တွေတကယ်တစ္ဆာရှိရှိနဲ့သူ့ကိုစောင့်ရှောက်ရမယ်ကာကွယ်ရမယ်သူ့အသက်ကိုအနေအပေးတဲ့လူမှန်တယ်မြတ်ကိုမင်းတို့တွေကတိုက်ထုတ်ဖြစ်ရမယ်။နောက်သူချမှတ်ပေးထားတဲ့အစ္စလာမ်ရဲ့လမ်းစဉ်တွေကိုမင်းတို့တွေကတသွေးမသိလိုက်နာဖို့အတွက်ကိုလိုအပ်တယ်ဆိုပြီးတော့အဲ့ဒီလိုပြောတော့သူတို့တွေအားလုံးကလည်း okay ကျွန်တော်တို့အားလုံးဒီဥစ္စာကိုလိုက်နာပါမယ်ဆိုပြီးတော့အကုန်လုံးကသူတို့တွေပြောတာပေါ့ပြောတဲ့အခါကျတော့တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ကအဲ့ဒီမှာတူဟာထ
ထားလာပြီးတဲ့အခါကျတော့သူကအဲ့ဒီမှာသူတို့အားလုံးကိုပါပြောလဲဆိုလို့ရှိရင်အခုနပြောခဲ့တဲ့မင်းတို့တွေခုနပြောခဲ့တဲ့ဒီအစ္စလာမ်သာသနာအပေါ်မှာတကယ်ကိုတဝင်ယုံကြည်မဲ့အလ္လာဟ်ရှင်မြတ်ချမှတ်ပေးထားတဲ့အလ္လာဟ်လမ်းစဉ်ကိုလိုက်နာမယ်ဆိုလို့ရှိရင်မင်းတို့တွေအတွက်ကိုအလ္လာဟ်ရှင်မြတ်ကပါရာဒိုက်စ်လို့ပြောတဲ့ဂျန်နတ်ကိုပေးမှာဖြစ်တယ်။အေးဂရီသစ္စာခံပြီးတော့ဂရီသစ္စာကိုဖောက်ပြက်ပြစ်မယ်ဆိုလို့ရှိရင်တော့အလ္လာဟ်ရှင်မြတ်မင်းတို့ကိုအပြစ်ပေးလိမ့်မယ်။ဂျဟန္နမ်ရဲ့မြေကိုသွားရလိမ့်မယ်။ဆိုတော့အဲ့ဒီလိုပြောတဲ့အခါမှာခုနကကျွန်တော်ပရမဟုဇွန်ဖတ်ယူလိုက်တဲ့ဂျမ်းမြတ်ကုရ်အန်အလ္လာဟ်ရှင်မြတ်ဘက်ကနေနေပြီးတော့ဝဟီကြားလာ ان الله اشترى من المؤمنين انفسهم واموال اشترى الله ကဝယ်ယူလိုက်ပြီ من المؤمنين အချင်းချင်းမှာဒီမနာပြောတဲ့ဘနီအော့စ်နဲ့ဘနီကဇရာရှ်ကဒီမဒီနာသားတွေကတမန်တော်မြတ်အပေါ်မှာအီမန်ယူလာတဲ့အချိန်မှာလာအီလာအီလလမုဟမ္မဒ်ရာဆူလူလာဖတ်တော့သူတို့တွေကမုမင်ဖြစ်တာအဲ့တော့ဘာပြောလဲဆိုတော့အဲ့ဒီမုမင်တွေရဲ့အသက်အိုးအိမ်စီးစိမ်ကိုအလ္လာဟ်ရှင်မြတ်ကသူတို့ကိုသူတို့ကိုအီမန်ကိုပေးပြီးတော့ဝယ်လိုက်ပြီဝအမွာလောင်အတင်တို့ရဲ့ဥစ္စာဖြစ်စီဘေအန္နလဟုမ်လ်ဂျန္နာမင်းတို့ကိုဘာပေးမလဲဂျန္နတ်ပေးမယ်အဲ့တော့ဂျန္နတ်ကိုပေးပြီးတော့မင်းတို့ရဲ့အသက်အိုးအိမ်စီးစင်ကိုဝယ်လိုက်ဝယ်ပြီးတဲ့နောက်မှာအတင်တို့ဒီဓမ္မနောမြတ်နဲ့ဒီလိုအတူတကွရှိရမယ်တိုက်ပွဲတိုင်းမှာရှိရမယ်ဓမ္မနောမြတ်နဲ့အတူတကွရှိရမယ်မခွဲမခွာရှိရမယ်အဲ့ဒီချိန်မှာအလ္လာဟ်ရဲ့သာသနာပြုမဲ့လမ်းပေါ်မှာအတင်တို့တွေကတိုက်ပွဲတွေဝင်ရမယ်ယုခောတေလူနာဖယကတေလူနာယန်သူတွေကလည်းမင်းတို့ကိုတတ်လိမ့်မယ်ဝယုတေလူနာမင်းတို့လည်းယန်သူတွေနဲ့တပ်ပွဲတွေဖြစ်မယ်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဝါဒန်အလိုင်ဟက်ကန်ဖစ်တောရာတ်ဝလ်အင်ဂျီလ်ဝလ်ကုရ်အန်အဲ့ဒီဂတိစကားအလ္လာဟ်ရဲ့လမ်းပေါ်မှာတိုက်ပွဲဝင်ပြီးတော့တေဆုံးသွားတဲ့လူတွေဂျန်နတ်ကိုရမယ်ဆိုတဲ့စကားတောရာတ်ဂျန်နတ်မှာရှိတယ်ဝလ်အင်ဂျီလ်အင်ဂျီလ်ဂျန်နတ်မှာဝလ်ကုရ်အန်အူကုရ်အန်အချောင်းကိုဆရာတို့ပြောတယ်ဝမန်အောဖာဘေအဟဒီဘဒူဟာအဲ့ဒီအပေါ်မှာဂတိတည်တယ်တဘောကအခုဒီနေ့အကဘာအဂရီမန့်လုပ်နေပြီအဲ့တော့ဒီအဂရီမန့်အပေါ်မှာဘဒူကယက်တည်တယ်တေတေချေချေမင်းနဲ့လည်းဖတ်စတဘရှီရူအလ္လာဟ်ကသူတို့ပြောတယ်မင်းတို့ကငါဂျန်နတ်ရဲ့အနအသက်တွေတည်င်းစကားအကောင်းနေနေတို့ကပေးလိုက်ဘေဘိုင်အီကုမူလဒီဘာယာတုံဘေအတင်းတို့ဒီမှာအခုအကဘာအဂရီမန့်မှာနေတို့ဒီအကောင်လက်မှတ်ထိုးကြတယ်နေတို့သစ္စာပြုကြတယ်အဲ့တော့နေတို့ကိုဝဇာလကဟူဝလ်ဖောဇူလ်အဇီအဲ့ဒီဥစ္စာကအလုံးမကြီးကျယ်တဲ့အောင်မြင်မှုဖြစ်တဲ့ဆိုပြီးတော့အဲ့ဒီမှာပြောခဲ့တာပေါ့အဲ့တော့ပြောခဲ့တဲ့အတွက်ကြောင့်မလို့အဲ့ဒီမှာအခုနပြောပြတော့အကုန်လုံးကအဲ့ဒီမှာဝန်တာဝန်တာတဲ့အခါကျတော့ခုနပြောခဲ့သလိုတချို့ကအတန်လေးတွေနည်းနည်းကျယ်ကျယ်လေးထွက်လာကျယ်ကျယ်လေးထွက်လာတဲ့အခါကျတော့အဇရတ်အဘတ်ကပြန်ထအေးဟေးဟေးနင်တို့တွေတိတ်ကျကျယ်စကားမပြောနဲ့ဒီဘေးမှာစပိုင်တွေလည်းရှိနိုင်တယ်နော်နင်တို့တွေတိတ်ပြီးတော့အော်ကျဲအော်ကျဲမလုပ်နဲ့ဆိုပြီးတော့အဲ့ဒါလိုပြောတာပေါ့နော်အဲ့လိုပြောပြဆွဆက်ပြီးတဲ့အခါကျတော့အကုန်လုံးကိုအဲ့တော့အဲ့ဒီဂတိစကားထဲမှာဘာပြောလဲအခုနဆရာတို့ပြောတဲ့ဒီကုနာငါးခုတော့ဟလာမန္နိုင်ကြီးကိုတမန်တော်မြတ်ကသူတို့တွေကိုရှင်းပြတယ်။လာအီလာအီလလမုဟမ္မဒ်ရာဆူလူလာရှဟာဒါကိုမင်းတို့တွေဖတ်ရမယ်။နမတ်ကိုစောင့်ထိုင်ရမယ်။ရိုဇာကိုစောင့်ထိုင်ရမယ်။ပြီးလို့ရှိရင်ကုနာပြောခဲ့တဲ့ဇကာတ်ကိုပေးရမယ်။ဟဇ်ကိုလုပ်ရမယ်။ဟာသူတို့တွေအကုန်ဝမ်းသာ။အကုန်လုံးကပြောပြောရှင်းရှင်းနဲ့ပြောတယ်ကျွန်တော်တို့အားလုံးဒီဥစ္စာကိုကျွန်တော်တို့လက်ခံပါတယ်။လက်ခံပြီးတော့ကျွန်တော်တို့သွားပါမယ်ဆိုပြီးတော့အကုန်လုံးဟောလှုပ်တာလှုပ်လက်ပြီးတဲ့အခါကျတော့အဲ့ဒီမှာရှိတဲ့အခုနပြောခဲ့တဲ့အဲ့ဒီ83ရောက်ထဲမှာကလေးလက်ပါတယ်မိန်းမတွေလက်ပါတယ်နောက်ပြီးလို့ရှိရင်အခုနပြောခဲ့တဲ့ယောက်ျားတွေလက်အဓိကတော့ယောက်ျားကြီးတွေပေါ့နော်အတက်ရွယ်ရောက်နေတဲ့ယောက်ျားကြီးတွေပါတယ်သူတို့အားလုံးကဒီ agreement ကိုသူတို့တွေလက်မှတ်ထိုးလိုက်ကြတယ်အဲ့တော့အဲ့လိုလက်မှတ်ထိုးလိုက်တဲ့အတွက်ကြောင့်မလို့အကုန်လုံးကပျော်သွားတယ်အာဒီတစ်ခေါက်တော့ငါတို့တေချာပေါ့ဖြစ်တယ်ဆိုတော့သူတို့တွေက request လုပ် in that case if the prophet has a problem to remain in Mecca so better you come out to Medina ဆိုတော့ဒီနေရာမှာမဒီနာကိုဟိဂျရက်လုပ်မယ်အနေနဲ့ပတ်သက်ပြီးတော့ကဒီနေရာမှာစကားတွေပြောဖြစ်ကြပြောဖြစ်ကြတဲ့အတွက်ကြောင့်မို့ဒီနေရာမှာအခုနပြောခဲ့တဲ့ဒီပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒီခဇရာရှ်ဘက်မှာအခုနပြောခဲ့တဲ့ဒီဘူဒာအစ်ဘနမာရူ
عبد الحيتل ابن تايهان اسد ابن زراره ديبو غوريا دي كنا بيوغيره هوبكان ني بيرو تورو دي لما ثوره لما ثو بي لوشين تمانوميا كان دي بكان ني بيرو اكونو تورو دي بكان لما ثوره الا كنا بيوغيره الو فيت دي اچي ما تورو وا با بيو لي سورو تمانو دي جنرو تمانوميا ني اكو لا بيرو اگريمنت ملوكين ايين ما بو لي جنرو يهودي دي ني لي اگريمنت تكو لوت تارا سي دي سورو ادي اگريمنت ايا بو لي ကျွန်တော်တို့နဲ့သူတို့ကလည်းအဲ့တော့တမန်တော်မြတ်ကိုသူတို့ကမပြောလဲဆိုတော့ကျွန်တော်တို့ပြန်သွားရင်အဲ့ဒီ agreement ကိုဖျက်သိမ်းလိုက်။ဒါကြောင့်လည်းခုတမန်တော်မြတ်နဲ့ကျွန်တော်တို့ agreement လုပ်လိုက်ပြီဆိုတော့ဖျက်သိမ်းလိုက်မယ်ဆိုတော့တမန်တော်မြတ်က no don't do that နာပြောလို့ယဟူဒီဖြစ်ပသည်အောင်ကောင်းတဲ့တရားကိုတရားကိုကြီးရမယ်ဆောင်းချောက်ရမယ်ပေးရမယ်ကြွေးရမယ်အဲ့လို agreement တွေရှိတယ်ဆိုလို့ရှိရင်except ဒါဒနာပြက်မဲ့အလာကိုစန့်ကျင်တဲ့ဟာမကောင်းမှုလုပ်တဲ့ဟာမဟုတ်ဘူးဆိုရင်ယဟူဒီပင်ဖြစ်ပါတယ်နော်သူတို့ကိုအတင်းတို့က agreement ကိုမဖြက်ပါနဲ့ဆိုပြီးတော့ပြောတယ်ပြောတော့အဲ့ဒီအချိန်မှာတမန်တော်မြတ်ကဘာပြောလဲဆိုတဲ့အခါကျတော့အဲ့တော့မတ်တာနောက်တစ်ခုကျွန်တော်ပြောပြမှာပေါ့နော်အဲ့တော့ဘာပြောလဲဆိုတဲ့အခါကျတော့အတင်းတို့တွေဒီအတင်းတို့ရဲ့ဒီမဒီနာမှာရှိတဲ့ပုဂ္ဂိုလ်တွေထဲကနေနေပြီးတော့ပေါ့နော်လူ12ယောက်ကိုရွေးပါခေါင်းဆောင်12ဦးကိုရွေးအဲ့ဒီခေါင်းဆောင်12ဦးသည်အတင်တို့ရဲ့အမျိုးနွယ်တွေရဲ့လုပ်ငန်းတာဝန်တွေကိုအကုန်ကိုခွဲပြီးတော့ပေးရအဲ့တော့ဘ누구ကဘာတာဝန်ဘ누구ကဘာတာဝန်စည်ရေးမှာဘ누구တာဝန်ယူရမယ်စီးပွားရေးမှာဘ누구တာဝန်ယူရမယ်ပညာရေးမှာဘ누구တာဝန်ယူရမယ်ဘာသာရေးမှာဘ누구တာဝန်ယူရမယ်အဲ့ဒီလိုအဲ့တော့သူတို့တွေကမြည်တယ်အိုးပရိုဖက်ဘာဖြစ်လို့12ယောက်လဲဆိုတဲ့အခါကျတော့သူတို့ကပြောပြတယ်တမန်တော်မူဆာအလယ်စလမ်လက်ထက်မှာတဲ့သူကမလုပ်လဲဆိုလို့ရှိရင်သူ့ရဲ့ခေါင်းဆောင်12ယောက်ကိုရွေးချယ်ပြီးတော့တာဝန်မပေးဘူးလားဟေးအဲ့ဒီအတိုင်းပဲအဲ့ဒီ12ယောက်ရွေးချယ်ပြီးလုပ်တဲ့အလုပ်တွေထဲမှာအဲ့ဒီထဲမှာဘာတကချီတယ်အဲ့ဒီလိုမျိုးရွေးကြဆိုပြောတဲ့အခါကျတော့အဲ့ဒီထဲမှာအန်ဆာအုပ်စုတွေကနေနေပြီးတဲ့အခါကျတော့ခဇရတ်တဲကနေနေပြီးတော့6ယောက်ကိုရွေးတယ်အော့စ်တဲကနေနေပြီးတော့3ယောက်ကိုရွေးပါကြောင့်လဲဆိုတော့အဲ့ဒီချိန်မှာခဇရတ်ရဲ့အုပ်စုကများတယ်။အော့ရှဲအုပ်စုကနည်းတယ်ပေါ့နော်။နည်းတော့အချိုးကျဒါကိုရွေးချယ်ပြီးတဲ့အခါကျတော့သူတို့တွေက hash table တွေနဲ့ပြီးလဲပြီးတော့ပြန်ကြတယ်။ပြန်ကြတဲ့အခါကျတော့အဲ့ဒီမှာတဖြည်းဖြည်းနဲ့ဟိုဆက်ဆက်ဒီဆက်ဆက်နဲ့တရင်ကဟိုဘက်ဒီဘက်ကြားသွားတာ။ကြားသွားတဲ့အခါကျကိုရက်တီရဲ့နားထဲကိုဒီတရင်ရောက်သွားတယ်။အိုးဘယ်လိုဘယ်လိုလုပ်ပြီးတဲ့ဒီမိုဟာမက်ဘင်အဗ်ဒူလာဒီဘလောက်ခုနပြောခဲ့သလိုလဲတယ်လဲပေါ့ဒီမဒီနာကလူတွေနဲ့ဘယ်လိုဘယ်လိုအချိတ်ဆက်ရပြီးတော့ဟမ်အဲ့လိုတရင်ချတာအယောက်80ကျော်သူ့ကိုထောက်ခံသွားတယ်အဂရီမန့်လုပ်သွားတယ်ဆိုတော့တရင်ချတဲ့အခါကျတော့သူတို့တွေကအဲ့ဒီမှာမဒီနာကလာတဲ့လူတွေကိုမေးတာဒါပေမဲ့အစားပြောခဲ့သလိုပဲဒီမဒီနာအုပ်စုကအယောက်900လောက်လာတယ်ဒီထဲမှာ83ယောက်ကဒီ pack ထဲမှာပါတယ် agreement ထဲမှာပါတော့အဲ83ယောက်ကတည်တယ်သူတို့တိတ်တိတ်နဲ့သူတို့တွေရှောင်းနေပြီသူတို့အဲ့တော့သူတို့ဖမ်းဖမ်းပြီးတော့မေးတဲ့လူတွေကအခုနပြောတဲ့ဒီအကြောင်းကိုလုံးဝမသိတဲ့မဒီနာမြို့သားတွေတနည်းအားဖြင့်သူတို့တွေကအီမန်မီယူဒေးလာတဲ့ cafe တွေဖြစ်တယ်ဆိုသူတို့မေးတော့သူတို့တွေကအကျွန်တော်တို့မသိပါဘူးကျွန်တော်တို့မသိပါဘူးဆိုတော့အဲ့ဒီခုနပြောခဲ့တဲ့ခဇရတ်အုပ်စုထဲမှာဆရာပြီးခဲ့တဲ့ဘက်ကပြောခဲ့တဲ့တမန်တော်မြတ်ကိုမဒီနာမှာအမြဲတမ်းမူနာဖစ်လို့တဲ့ခေါင်းဆောင်တယောက်ရှိအဗ်ဒူလာအစ်ဘနီအိုဘိုင်ဆိုပြီးလို့ရှိအဲ့တော့အဗ်ဒူလာအစ်ဘနီအိုဘိုင်ကကြတော့ဒီသူကခဇရတ်အနွယ်ဝင်တဲ့ကသူကတယောက်ဖြစ်တယ်အဲ့တော့ तू ကအခုနပြောခဲ့တဲ့ခဇရတ်နဲ့အော့စ်နဲ့တိုက်ပွဲဖြစ်ရင် तू ကလည်း तू မှ तू အုပ်စုရှိတယ်အဗ်ဒူမမ်မီမှာပေါ့ဘယ်တော့တိုက်ပွဲဖြစ်တဲ့အချိန်မှာအဗ်ဒူလာအစ်ဘနီအူဘိုင်ကသူ့လက်အောက်မှာအယောက်300လောက်ရှိတယ်။အဲ့မှမူနာဖစ်ဖြစ်တဲ့အတွက်ကြောင့်သူ့ကိုတမန်တော်မြတ်ကသူ့ရဲ့အုပ်စုရောသူ့ရဲ့လူတွေကိုလက်မခံခဲ့ဘူး။ဒါကတော့တမန်တော်မြတ်ရောက်ပြီးတဲ့နောက်ပိုင်းအကြောင်းပြောတာပေါ့။အခုကပြောတာကဒီအခုနပြောတဲ့အကဘာအဂရီမန့်ရဲ့ဟာလာအတွင်းထဲမှာအဲ့တော့ဒီနေရာမှာအဗ်ဒူလာအစ်ဘနီအူဘိုင်ကသူကပြောလဲဆိုတဲ့အခါကျတော့သ
ူကစစ်ပွဲတွေထဲမှာသူတို့ os နဲ့ kazrash နဲ့တိုက်ပွဲမှာသူကမပါဘူးမပါဘဲနဲ့အမြဲတမ်းသူက neutral နေတော့ os နဲ့ kazrash ဘက်ကလူတွေကသူ့ကိုမပြောလဲဆိုတော့ခမားတဲ့ကျွန်တော်တို့အဖွဲနှစ်ဖွဲမှာတဲ့ခမားကိုဘယင်တင်တယ်ခမားကို crown လဲပေးမယ်ဟာလားအဲ့တော့ခမားကျွန်တော်တို့ကိုအုပ်ချုပ်တော့ခမားပညာလဲတတ်တယ်ခမားကဗျာတွေလဲခမားပတ်တတ်တယ်သူကကျွန်တော်လက်မခံသူကအလက်အလက်ပဲနေတယ်နေတဲ့အခါကျတော့ဒီမဒီနာမှာရှိတဲ့ယက်ထရစ်မြို့သားတွေရဲ့ခေါင်းဆောင်သူမဖြစ်ခဲ့ဘူးသူငင်းဆန်ခဲ့အဲ့ဒီကကြတော့ဆရာတို့ဘာတွတ်တွေ့ရလဲဆိုတဲ့ကကြတော့အခုနကိုရက်ကဒီ agreement လုပ်ပြီးထွက်ပြေးသွားတဲ့ယက်ထရစ်မြို့သားတွေကိုသူကလိုက်ရှာရှာတဲ့ကကြတော့သူတို့တွေကခုနပြောခဲ့တဲ့အဗ်ဒူလာအစ်ဘ်နီအိုဘိုင်မဒီနာကဒီမူနာဖစ်ခေါင်းဆောင်ကိုသူတို့တွေကသူတို့နဲ့ခင်တယ်အဲ့ဒီတည်းကအဗ်ဒူလာအစ်ဘ်နီအိုဘိုင်နဲ့ကိုရက်စ်တွေကခင်တော့သူ့ကိုခေါ်ပြီးတော့မေးတယ်ပေါ့အဲ့တော့ခုနပြောခဲ့တဲ့ဘနူအော့စ်နဲ့ဘနူခါဇရက်ကသူတို့နဲ့တမန်တော်မြတ်နဲ့ agreement လုပ်တာကိုအဗ်ဒူလာအစ်ဘ်နီအိုဘိုင်ကမပြောဘူးဘာကြောင့်လဲသူတို့သိတယ်အဗ်ဒူလာအစ်ဘ်နီအိုဘိုင်နဲ့ဒီကိုရက်စ်တင်ကရင်းနှီးတယ်ဆိုတာကိုသူသိတော့မပြောဘူးအဲ့တော့ကိုရက်စ်ကအဗ်ဒူလာအစ်ဘ်နီအိုဘိုင်ကိုမေးတဲ့အခါကျတော့ I don't know what is happening there ကျွန်တော်ဒါတွေဘာမှမသိဘူးအဲ့မဖြစ်နိုင်ပါဘူးသူတို့တွေအချင်းချင်းတယောက်နဲ့တယောက်တော့မတည့်ကြဘယ်လိုလုပ်ပြီးတော့ဒီလိုတွေဖြစ်ပါမလဲဆိုပြီးတော့အဲ့ဒီလိုပြောတာအဲ့ဒီလိုပြောတဲ့အခါကျတော့အဲ့ဒီအချိန်မှာသူတို့တွေကဟလာဒါကတော့မဟုတ်သေးဘူးငါတို့တွေမရရအောင်သူတို့ဖမ်းရမယ်မေးရမယ်ဆိုပြီးတော့သူတို့တွေကအဲ့ဒီလိုလုပ်တဲ့အခါကျတော့အဲ့ဒီအချိန်မှာခုနပြောခဲ့တဲ့ဒီသူတို့အထဲကပေါ့လေအဲ့ဒီမှာတယောက်ကိုသူတို့မိသွားတာမိသွားတဲ့အခါကျတော့အဲ့ဒီထဲမှာအဲ့ဒီမိသွားတဲ့လူကကျတော့သူကဟာငါ့ကိုတော့သူတို့တွေကတော့ဖမ်းပြီးတော့တတ်တော်မှာပဲဆိုပြီးတော့သူကသူ့နာမည်ကမုတ်အမ်အစ်ဘနီအဒီဆိုပြီးတော့ရှိတယ်အဲ့တော့အခုနပြောတဲ့83ရောက်တယ်မှာမုတ်အမ်အစ်ဘနီအဒီဆိုတဲ့ပုဂ္ဂိုလ်ကသူ့ကိုသူတို့တွေကဖမ်းမိတာသူကနောက်ဆုံးကြံရင်ခဲ့တာအကြောင်းတစ်ခုခုကြောင့်ပေါ့လေသူရဲ့အစီအနှင်းနဲ့ပတ်သက်ပြီးတော့အဆင်မပြေတော့သူ့ကိုမိသွားမိသွားတော့ကိုရက်စ်တေကသူ့ကိုဖမ်းပြီးတော့မေးတယ်ပေါ့ဟေးမင်းငါတို့ကိုမှန်မှန်ပြောမင်းတို့တွေဒီမှာ agreement လုပ်သွားတယ်83ယောက်ပါတယ်ဘာညာဆိုတဲ့အခါကျတော့အဲ့တော့သူ့ကိုပြောတော့ "तू ကပြောတယ်မဟုတ်ပါဘူး။မဟုတ်ဘူးဆိုမင်းဘာတက်တည်ပြန်ကျွန်တော်ခင်ဗျားတို့ရဲ့မိတ်ဆွေပါခင်ဗျားတို့ထဲမှာဟာလာကျွန်တော်တကယ်ခင်ဗျားတို့လူရင်းထဲမှာကျွန်တော်နဲ့အရန်ခင်တဲ့လူတယောက်ရှိတယ်။အဲ့တော့အခုနပြောခဲ့တဲ့အဲ့ဒီလူကိုခင်ဗျားတို့မေးကြည့်ဟဲ့လားကျွန်တော်အနေနဲ့ဟာလားဒီအားနဲ့ပတ်သက်ပြီးတော့ကျွန်တော်ခင်ဗျားတို့သိစရာလည်းမဖောက်ဘူး။ဘာမှလည်းသူကမူတာပြောလဲ။အဲ့လိုပြောတဲ့အခါကျတော့အဲ့လိုပြောလိုက်တဲ့အခါကျတော့ဒီနေရာမှာစာဒီဘနီဥဘာဒာစာဒီဘနီဥဘာဒာကိုကိုရက်ကဖမ်းမိသွားတော့အခုနပြောတဲ့မုတ်အမ်အစ်ဘနီအဒီမဟုတ်အဒီကသူကမက္ကာမြို့ကဆရာမာဝါတယ်နည်းနည်းလေးအဲ့တော့ဖမ်းမိသွားတော့စာဒစ်ဘနီဥဘာဒါကိုဖမ်းမိသွားဖမ်းမိသွားတော့ဇာဒ်ကပြောတယ်ခင်ဗျားတို့မြို့တဲကမုတ်အမ်အစ်ဘနီအဒီကိုကျွန်တော်ကိုသိပါတယ်ကျွန်တော်ဘယ်လိုလူလဲဆိုတာလည်းသူသိတယ်သူ့ကိုခေါ်မေးကြည့်ပါဆိုကိုရက်ကလည်းသွားပြီးတော့မုတ်အမ်အစ်ဘနီအဒီကိုခေါ်ပြီးတော့မေးတယ်အာမင်ဒီခုနပြောတဲ့ဇာဒ်ကိုသိလားအတိပါတယ်ဟာဒီလူတော်တဲ့လူရတယ်ကျွန်တော်အသက်ကယ်ခဲ့တယ်ကျွန်တော်ရဲ့ business ကိုသူများတွေလာတိုက်တဲ့အချိန်မှာသူကအကာအကွယ်ပေးခဲ့တာဆိုအဲ့ဒီလိုပြောတဲ့အခါကျတော့ဟာဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဒါဆိုရင်တော့မင်းသွားတော့ဆိုပြီးတော့အခုနပြောခဲ့တဲ့စာအသစ်ပနေဥပါဒါကိုသူတို့လွတ်လိုက်လွတ်လိုက်တော့သူမဒီနာပြန်သွားလိုက်တယ်မဒီနာသွားပြီးတဲ့အခါကျတော့သူတို့တွေကတမန်တော်မြတ်ကမဒီနာမှာသူတို့အလုပ်သူတို့ဆက်လုပ်တယ်သူတို့တည်တည်မြတ်နေတဲ့သူတို့ထပ်ပြီးတော့သူတို့ကြံတဲ့လူတွေကိုအစ္စလာမ်ကိုသူတို့အာတရင်အချက်လက်တွေပါတယ်ပေးတယ်ပေါ့နော်ပေးတဲ့အခါကျတော့အဲ့ဒီအချိန်မှာဟာလာသူတို့တွေကတမန်တော်မြတ်ကိုပြောတယ်အိုးတမန်တော်လာခဲ့ပါဆိုပြောတယ်တမန်တော်မြတ်ကအချင်းချင်းမပေးသေးဘူးငါဘာလုပ်လဲငါရဲ့မက္ကာမှာရှိတဲ့ညီနောင်လေးနှိပ်စက်တဲ့ဒုက္ခရောက်တဲ့လူတွေကိုငါလွတ်ပေးမယ်ဆိုပြီးတော့အဲ့မှာမက္ကာမြို့မှာရှိတဲ့အနှိမ့်ဆက်ခံရတဲ့
လာဆိုဟာဘာတွေကိုသူတို့တွေကိုလွတ်တာအဲသူတို့တွေကမူဟာဂျီရီတွေဖြစ်သွားတယ်။ဘာဖြစ်လို့လဲ?အလ္လာဟ်ဒီသာသနာ့ရဲ့လမ်းမှာဒုက္ခခံရတဲ့အတွေ့အကြုံဒီဒုက္ခကနေလွတ်ကင်းအောင်မဒီနာမြို့တော်ကိုထွက်ပြေးသွားကြတဲ့လူတွေမူဟာဂျီရီတွေဖြစ်တယ်။အဲတော့အဲ့ဒီတည်းမှာတမန်တော်မြတ်ကမုစအပ်အစ်မနီအိုမဲဆိုပြီးတော့တမန်တော်မြတ်ရဲ့အလွန်စိတ်ချရတဲ့ဆဟာဘာတယောက်ကိုမဒီနာကိုလွတ်လိုက်။လွတ်ပြီးတော့သူတို့အဲ့ဒီမှာအစ္စလာမ်နဲ့ပတ်သက်ပြီးတော့သင်ကြားပေးဖို့အတွက်ကိုသူကိုတော်ဝင်ပြီးတယ်အဲ့တော့အခုနကပြောခဲ့တဲ့ဒီမုစအပ်အစ်ဘနီအိုမဲရ်ကနေနေပြီးတော့မဒီနာမှာသွားပြီးတော့မစ်ရှင်နရီပေါ့အစ္စလာမစ်ဒါဝါအလုပ်တွေလုပ်တယ်သူတို့ကိုအခုနကပြောခဲ့တဲ့သင်ကြားပေးတယ်ဆိုတော့တော်တော်များများကအဲ့ဒီမှာအခုနကပြောခဲ့တဲ့အတိုင်းပဲဟာလာဒီအစ္စလာမ်သာသနာကိုတပြေးပြေးတပြေးပြေးတပြေးပြေးနဲ့သူတို့တွေကအများကြီးပဲအခုနကပြောခဲ့တဲ့ဒီအစ္စလာမ်နဲ့ပတ်သက်ပြီးတယောက်ကိုတယောက်သူတို့တွေနားလည်လာတယ်သိလာတယ်အလိုဟာမျိုးတဖြည်းဖြည်းနဲ့ပြန်လာပြန်တော့ဒီဘက်ကနေနေပြီးတော့မွဆလမန်နေတဲ့ကလည်းတော်တော်များများနေနေပြီးတော့အာလာမဒီနာကိုသွားတယ်သွားပြီးလို့ရှိရင်အဲ့ဒီမှာသွားပြီးတော့နေရာသူတို့တွေနေရာထိုင်ခင်းပေးတယ်သူတို့တွေခဏပြောခဲ့တယ်လို့အာလာဒုက္ခရောက်တဲ့အခါမှာစားဖို့တောက်ဖို့နေဖို့အတွက်အစီအစဉ်တွေလုပ်ပေးတယ်အဲ့ဒီလိုတွေလုပ်ပေးရင်လည်းအခုနပြောခဲ့တဲ့ဟိဂျရတ်လုပ်မဲ့အချိန်ကိုရောက်လာရောက်လာတဲ့အခါကျတော့တမန်တော်မြတ်ဆလ္လာလောအလိဝါဆလမ်နဲ့ဟဇရတ်အဘူဘကာဆစ်ဒီကရဒီအလ္လာဟ်တအလာအနူတူရနအူဒီအခုနပြောခဲ့တဲ့ဒီဟိဂျရတ်လို့ပို့အတွက်ကိုအာ2622မှာသူတို့တွေကမဒီနာနဲ့မက္ကာကနေနေပြီးတော့ဒိတ်တဆိတ်ထွက်သွားတယ်အဲ့တော့ဒီနေရာမှာပြောချင်တာကတမန်တော်မြတ်နဲ့ဟဇရတ်အဘူဘကာကသူတို့တွေကတာမန်လမ်းကြောင်းကနေနေပြီးတော့မဒီနာကိုမသွားဘဲနဲ့ဟိုးခုနပြောခဲ့တဲ့ပင်လယ်နီစိတ်ကန်းလမ်းဘက်ကနေနေပြီးတော့ဟိုဟာပေါ့မဒီနာဘက်ကိုသူတို့တွေကသွားလိုက်ကြတယ်သွားလိုက်ကြတဲ့အခါကျတော့တမန်တော်မြတ်ရဲ့ဟိဂျရတ်ပြုပုံနဲ့ပတ်သက်ပြီးတော့ကတော့ဒီနေရာမှာအသေးစိတ်မပြောတော့ဘူးအဲ့ဒါကတော့ episode တစ်ခုဖြစ်သွားဖို့အတွက်အနေထားတစ်ခုရှိလာတယ်အဲ့တော့ဒီနေရာမှာတမန်တော်မြတ်ကထွက်ခါနီးမှာဆူရာဟိုနာပြောခဲ့တဲ့အစ္စရာထဲမှာအာယတ်နံပါတ်ဟိုနာပြောခဲ့တဲ့80မှာသူကအလတ်ရှင်မြတ်ကိုဒွါလုပ်တယ်လာကျွန်တော်မက္ကာမြို့ကနေကျွန်တော်ထွက်တော့ကျွန်တော်ရဲ့အထွက်ကိုလည်းဆုံးရှော့ပါကာကွယ်ပါအခက်ခဲအန္တရာယ်တွေကနေနေပြီးတော့ကာကွယ်ပါနောက်ကျွန်တော်အဝင်းမဒီနာကိုဝင်တဲ့အခါမှာလည်းမဒီနာမြို့တော်မှာကျွန်တော်အထွက်ကိုဘုရားပြောသလိုနော်ဒီဆုံးရှော့ပါအဲ့ဒီမှာဘရကတ်ပေးပါအဲ့တော့ပြောချင်တဲ့သဘောကပါလေတမန်တော်မြတ်ကဘယ်အလုပ်ကိုမဆိုလို့သူဒီအလ္လာရှင်မြတ်ကိုယုံကြည်တယ်အလ္လာရဲ့တမန်တော်ဖြစ်တယ်ဘယ်အလုပ်ကိုမဆိုလို့လို့အလ္လာကိုတိုင်တယ်တိုင်တယ်ပြီးတဲ့အခါကျတော့သူကအမှုနာပြောခဲ့တယ်လို့တို့ဟာလုပ်တယ်အလ္လာရှင်မြတ်ဘက်ကနဲ့အခုကြီးတွေကတစ်ခုပြီးတစ်ခုအလားရောက်လာအဲ့တော့ဒီနေရာမှာနားထောင်တဲ့မိတ်ဆွေတွေပြောပြချင်တာကမေတိရည်ရွယ်ချက်မဆိုရှိခဲ့မယ်ဆိုရင်တိကျမှန်ကန်တဲ့စိတ်ဓာတ်ခိုင်မာတဲ့စိတ်ဓာတ်ဇွဲနဘဲနဲ့အလာကနေရှင်းနေတောင်းတောင်းတစ်ဖက်ကလည်းကိုလှုပ်ရှားရှိတဲ့တွေကိုလှုပ်အခုကြည့်တမန်တော်မြတ်ကပါလို့လေမိမိရဲ့အစ္စလာမ်တဏ္ဍာနောင်အောင်မြင်မှုအတွက်ပေါ့တစ်ဖက်ကနေနေပြီးတော့သူချိုးသားတယ်ချိုးသားပြီးတော့အခုလိုဟာမျိုးဟိုဘက်ကလာတဲ့လူတွေနဲ့ contact လုပ် agreement တွေလုပ်တူညီအောင်လုပ်မကမဒုက္ခခံပြီးတော့စီယုံသူရဲ့လူတွေကိုတဖြည်းဖြည်းနဲ့ဟိုဘက်ကိုလွတ်ပေးနောက်ဆုံးမှာတမန်တော်မြတ်ကိုယ်တိုင်နဲ့ဟဇရတ်အဘူဘကာကခုနပြောတဲ့မက္ကာမဒီနာမြို့ကိုသွားလိုက်တယ်။သွားပြီးတဲ့အခါကျတော့အဲ့ဒီမှာတမန်တော်မြတ်ကမဒီနာကိုရောက်သွား။ရောက်သွားတဲ့အခါကျတော့ခုနပြောခဲ့တဲ့အတိုင်းပဲတမန်တော်မြတ်မက္ကာရောက်တဲ့အခါကျတော့လည်းဟိုမှာဂျိုဆိုမဲ့လူတွေအကုန်လုံးဘုံတွေဆိုင်းနေနဲ့အလားတမန်တော်မြတ်ကိုဂျိုဆိုကြတယ်။အလားပြီးလို့ရှိရင်ဆရာတို့ခုနပြောခဲ့တဲ့မက္ကာမြို့မဒီနာမြို့ကိုဝင်တဲ့အခါမှာအဘူအယုပ်အန်ဆာရီကသူ့ရဲ့အိမ်ကိုပေးတယ်အညာမဂနပလီကြီးကိုတိဆောက်ခဲ့တယ်ပြည်ရကတမန်တော်မြတ်ရဲ့ဒီကလောက်မာဂျီယာဘယ်နေရာမှာသွားပြီးတော့ထိုင်တယ်အဲ့ဒီမှာတမန်တော်မြတ်ရဲ့အိမ်ဖြစ်တယ်ဟာလာအဲ့တိုင်းပဲဆရာတို့အများကြီးပဲဒီခရီးစဉ်မှာတမန်တော်မြတ်ကိုအောင်မြင်မှုပေးတယ်ပြီးတဲ့အခါကျတော့ဒီနေရာမှာဆရာကဒီအာယတ်ကလေးကိုအဘတူအလုံးမှတ်ထားစေခြင်းနဲ့ဆူရာအလ်အစ္စရာဆူရာနံပါတ်19အာယတ်နံပါတ်80မှာအလ္လာရှင်မြတ်ကတမန်တော်ကိုပြောတယ်ဝကုလ်ရဘ်ဘီအဒခိလ်နီအိုအလ္လာကျွန်တော်ကိုထည့်ပေးပါဘယ်မှာထည့်ပေးမလဲ
مدينة ميوريا وتابعين مدة خلا سيدك ها أكون عم بقول ت دي أكون عم بقول مدة خلا سيدك إن شاء الله شيء أيضا ما أمي مو ها أبينه بنا أو كونغ مومو إيه يشان يعني سيدك سر الدنيا ما كونغ مو إيه يشان ده نا وأخرجني مخرج سيدك دي ما كان ميوغا تودع كمالة إيه يشان يا تادا يا يا نتودع يعني أجنبي بيبا سبلا بيار نبيه وجه ألي من لدنك سلطان النسيرة بير الله وجه ألي جنابه بيبا لو بيبا ما لو بيامنه ها أكون أبي أقوله سلطان النسيرة سرقة الدنيا ما أكون أبي أقوله هذا أيامه كيماره نسيرة سر أكوني جنابه بيبا سبلا ألو تاون تاونه إدوار جامله الله شميع قدامنا يا هجرة كييسمو أمين زوانه دنيا ما أمي مو بيلاي بيلاي ده كاجلو سيانينه دي زلاند كولونو تشونغون بيرا دي أكبا أغريمنجا بلو أجو جيزو ياشي ده سرقو سيا بيو بيا بيرا دينه سيا يه توبكو على سيا نيجون شو توما كيت على عبدو آلون تي ده تانيه دينه دي توبكو جاتي على أتو جاملو الله شميا كا ألو تكو ولو دوما سولوشن بلو season တွေ ကို တစ် ခု ပြီး တစ် ခု ဟမ် သူ ရဲ့ အဝင် ဂွင် ချက် ဖြစ် အောင် အစကန် နဲ့ အဆုံး ဒီ တမန်တော် မြတ် ကို အီမန် ယူ ဖို့ အတွက် ဝဟī ချက် ပေး တဲ့ အချိန် က စ ပြီး တမန်တော် မြတ် ကို ဟို ကလင်း ငယ် သင် ဘွား တဲ့ က နဲ့ တမန်တော် ဖြစ် တဲ့ ဒီ ဘယ် လို ပြင် ဆင် လာ ခဲ့ ဘယ် လို အရေး ချင်း တွေ ထည့် ပြီး တမန်တော် ဖြစ် လာ တယ် တမန်တော် ဖြစ် လာ ပြီး သူ ရဲ့ life ကို ကြည့် ပြီး တဲ့ က သူ ရဲ့ နဘူဝတ် ကို ရရှိ တဲ့ အချိန် က နေ ပြီး တော့ မှ တက ဆက် ပြီး တော့ AR ဘယ်လို ပေးလဲ တမန်တော် များ ဘယ်လို ဒုက္ခ ခံ ပြီး တော့ ကြိုးပမ်းလဲ 73 နှစ် တိတိ မိမိ ရဲ့ ဟလာ ဇွဲ နဘဲ နဲ့ ဒီ အစ္စလာမ် ကို ဖြတ် မယ် ဆို တဲ့ စိတ်ဓာတ် အပြည့် နဲ့ ကြိုးပမ်း ခဲ့ တယ် ဘလောက် ပဲ ဒုက္ခ ရောက် နေ ဒုက္ခ ရောက် နေ ဘယ် တော့ မှ ခေါင်း ကို မ ခံ ခဲ့ ဘူး ဒီ အီမန် ကို လုံး ဝ အထိ မ ခံ ဘူး အသက် ကို အသေး ခံ နဲ့ ခန္ဓာ ကို ကို ညှင်း ပတ် နှိမ့်ဆက် မှု တွေ ကို ခံ ယူ ခဲ့ တယ် သို့တော် မ လျှော့ ခဲ့ အဲ့တော့ ဒါ ကို ကြည့် ခြင်း အဖြစ် سيارو أني نعك دا كو أتوقع ألون شيء ما ره هلا دي lesson دي بيت أنتين عازر دي بيت ميميرو يا بوا ما بلو جوبا ميرو أمي مو غو ياشيو يوتين دلها سرقة داريكا ميميرو أشي ما دا كا ألون شيء ما ره أمي مو دي بيت ده سرقة سيارو تويا هلا دياري غو بيا بيا بيده كاشر دي أكبا agreement جي غو بيلو لايت أتوقع مولو سيارو شيء ما با أجو جيزو دي ရှိလာလေလို့မေးလို့ရှိရင်နံပါတ်1အချက်ကဒီအခုနပြောခဲ့တဲ့မက္ကာမှာကောမဒီနာမှာကောဟလာမွတ်ဆလမန်တွေအတွက်ကိုသူတို့ရဲ့လုံခြုံရေးအတွက်ကိုဒါအလွန်အရေးပါတဲ့အဂရီမန့်တစ်ခုဖြစ်လာ။ဘာကြောင့်ဖြစ်လာလဲဆိုတဲ့အခါကျတော့ဒီမက္ကာမှာရှိတဲ့အစ္စလာမ်ဝင်လာတဲ့ဒီမူဟာဂျီရ်တွေကမဒီနာသွားတဲ့အခါမှာဒီအဂရီမန့်ကမရှိခဲ့ဘူးဆိုရင် ဘရူအကူရဘနီဘနူအော့စ်ပြေဘနူခဇရတ်ပြေဟိုမှာဘနူနဇီးတို့ဘနူကုနေကာတို့သူတို့တွေအကုန်လုံးကအစိမ့်နေလေလူစိမ့်နေလေဆိုလူစိမ့်တွေလက်ထဲသွားတဲ့အခါကိုရက်ရှ်ကအင်အားရှိတယ်အမြဲတမ်းသူတို့နဲ့ကွန်တက်လုပ်နေတာရိုက်သူတို့နဲ့ဘစ်နက်လုပ်နေတာအဆက်အသွယ်အမြဲရှိတဲ့အခါကျတော့အဲဒီဘက်ကမွတ်စလင်တွေထွက်ပြေးလာပြီမင်းတို့ဟိုမှာရှင်းလိုက်ဆိုဘာမှမတတ်နဲ့ ဒါကြောင့်မလို့ဒီနေရာမှာနံပါတ်1အချက်ကဦးနှံပြောတဲ့safetyလို့ပြောတယ်မဟာဂျီတွေအတွက်ကို safetyဖြစ်သွားတယ်တမန်တော်မြတ်သွားတဲ့အခါမှာလည်းsafetyဖြစ်လာတဲ့သူတို့တွေလုံလုံခြုံခြုံနဲ့ကာကွယ်ဖို့ဆောင်ရှောက်ဖို့အတွက်ဖြစ်လာနောက်တစ်ခုကကြတော့ပါလေsupportဖြစ်လာsupportဆိုတာအကူအညီရတာအကူအညီရတက်ကအသက်နဲ့ပတ်သက်ပြီးsafetyရတယ်ဒုတိယအချက်ကကြတော့ဒီမွတ်စလင်တွေအတွက်ကိုလိုအပ်တဲ့business တွေ life support တွေ အခုနပြောခဲ့တဲ့သူတို့ရဲ့တနိုင်တပိုင်အကူအညီတွေကိုအော့စ်နဲ့ခဇရက်စ်ကလည်းစတင်ပြီးသူတို့ကိုပေးလာတဲ့အတွက်ကြောင့်မလို့ဒီနေရာမှာ security လက်တစ်ဖက်ကဖြစ်လာတယ်လို့သူတို့ရဲ့ life saving အတွက်ကို business အတွက်ကိုလက်နက်လူသူစုဆောင်မှုအတွက်ကိုအကူအညီတွေအများကြီးရလာတာကိုတွေ့ရတယ်ဆိုတော့ဒါကနံပါတ်1အကျိုးကျေးဇူးရှိနံပါတ်2အကျိုးကျေးဇူးကဘာပြောရမလဲဆိုလို့ရှိရင် Islam သာသနာတော်ပြန်ပွားဖို့အတွက်ကိုအလွန်ကြီးမားတဲ့အခွင့်အရေးကြီးတစ်ခုရလာ
number of the follower အတူရဲ့ growth ဖြစ်တဲ့rate ကအရန်ကိုနည်းတယ်။ဒါကြောင့်လည်းဟိုကောင်တွေကနေ့စဉ်တတူကအမြဲတမ်းမျက်ခြေမပြတ်ကြည့်ပြီးတော့မွတ်စလင်ဖြစ်လာတဲ့လူတွေရင်ဖန်တာဒုက္ခပေးဆိုတော့တောင်းတောင်းလူကအစ္စလာမ်သာသနာတွေကိုမဝင်ရကြဘူး။ဝင်ထားတဲ့လူတွေအကုန်လုံးကလည်းဘာသာပိတ်ပြီးတော့မတည်ကြအောင်ဆောင်နေရတယ်။လုံးဝသူတို့တွေကမပြောကြဘူးပေါ့နော်။ဆိုတော့ဒါလေးတွေဟာအရန်ကိုအခက်အခဲဖြစ်နေတဲ့အ
إيمان وين بيرا جولا ترو لجينا برما لا لا تياوسا نياوسا غاياوسا تشاوياوسا نتبيبين أيا كونسة جو بيه كونسة جو أنا نتبيبين هو بما يانة شيء بيرا ثاونة شيء بيرا بيه سورة كاجارا إيرا غا دنيا بي بيان بيو بيان مسولوسين إسلام دادنا رو بيان بيو بو دو كو تبيبين إكسبانشن بيه لارا مسيارة دويا دعارة نمان نيجي نمان تومو جا كاجارا بالا سورة كاجارا تمنا ميا هجرة كييزين ما أيام غلوب دواره شومو دواره ترو تمانوميا كو هلا دبّع كبك لو ثاره كاجارا agreement لو ثاره كاجارا تمانوميا دبّع كاله سي إيشا هانه لوما سيدهما هو أبو أنا وش مشيرو أبو سوين زي مشيرو أبو معروبة كتيجا أبو هو بمعارو لوري لا ياو نبي نام مدينة ميو دم ميو داره آلونا لين معارو كو سانجو نبي سورة كاجارا تمانوميا هجرة لو بودا كو that is the right time period timing อ่ะไกลซ้นอัจฉินเพิ่นนี่ล่ะกูတွေ့တဲ့အတွက်ကြောင့်သူတို့တွေအားလုံးကလည်းဝန်ပန်တတ်တာရှိတယ်အဲ့တော့တနည်းအားဖြင့်ဟိဂျရတ်လောက်ရမယ်ခရီးစဉ်နဲ့ပတ်သက်ပြီးတော့တမန်တော်မြတ်အတွက်ကိုအလောင်းအယံကိုဒီခုနပြောခဲ့တဲ့အကဘာအဂရီမန့်ကဟာလာအယံကိုဆပ်ပอร์ตလုပ်သွားတယ်နောက်ပြီးတော့စိတ်ချမ်းသာတရားလည်းဖြစ်သွားတယ်လို့လုံခြုံမှုလည်းရှိသွားတာကိုဆရာတို့တွေ့ရ နောက်တစ်ချက်ကကြတော့နံပါတ်၄အချက်ကကြတော့ပါလေဒီအကမာအဂရီမန့်လုပ်လိုက်တဲ့အတွက်ကြောင့်မို့လို့မဒီနာမှာကွဲပြားနေတဲ့ဒီအာရဗ်ဂရုပတွေကပြန်ပြီးတော့တအုပ်နဲ့တအုပ်ပြန်ပြီးတော့စုစည်းလာတယ်စုပေါင်းပြီးတော့ တရားကိုတရားတတ်နေကြတဲ့ဖြတ်နေကြတဲ့အစစ်စင်ချူရီလောင်းစီဗီလ်ဝါတခုဖြစ်တာကိုအာဘတူတွေ့ရအဲ့လိုချိန်မှာအခုနပြောခဲ့တဲ့တမန်တော်မြတ်ရှင်မှာလာပြီးတော့အစ္စလာမ်သာသနာတော်ရဲ့ကျမ်းမြတ်ကုရ်အာန်ရဲ့အာယတ်တော်တွေကိုသူတို့တွေနားထောင်ပြီးတဲ့အခါကျတော့သူတို့တွေကအယံကိုစိတ်ဝင်စားလာတယ်စိတ်ဝင်စားလာပြီးတော့ငါတို့တွေတရားနဲ့တရားတတ်နေဖြတ်နေကြတယ်အတိတ်ပဲမရှိတာတွေငါတို့လုပ်တယ်သမ
chicken and sit in it through the papilla. Ah, my pito Marure, yeah, Marure Supongam, Rabanu, Kazarash Nebanu, Oscar de Agudia. Ye a coat of a piano bido through the Sassane, Sassane, a comma through a community at the PB in a piano. Islam got through community in my piano. Arjima two pound in my chile, Yahudine, Una Biogere, through the Abasa. Manuna seed do baru, Taylan. Ello Taylan lare a pie. The PB in a dim macabacan and Mohajir, they got the PB in it. Madina Utuare, Tuapiro Arima, Turoshi, Yorda Kacharo. Makabaka Luriga, Pobiro Akunabur, Pinyayin and Patabiro, Sabin and Patabiro, Nobiro, Seyin and Patabiro, Loma, Chanchi Mushira, Turuli, Yautore Kachara, Turuliga, Madina Mashira, Bern Osna, Bern Kazresh to ye, the Sitaku Pobiro Advanced Pio, Lechin Pere, Training in Lopere, Taniabi Islamia, Forsty, a la Forsty, the Sita in a Lumuye, Pinyaye, Unabere, agriculture, Sibuyen, and Patatari, Toro Miamma, Abunabio Gadre, E. Ariga, the PB, Chito Alarago, Siharu Tria. Namanga Chakajaro Vale Solution, Abunabio Gadre, the basic Akaba agreement, the chain, the Kajare Kajaro, Arab de Twinema, the Niabi, the Manomiane, the Kunabere Makama Shire, Arab de Twinema. The loud sea long chicken in your moon, that we did the tan at the main at in our shila. Shila rekajara, Akuna Biogere, the Arab community, Emma, Adiga Jare,
group naku shire taku wa muhajir lo pyo le na taku wa jar answar lo pyo answar ka ro thuru ka residence de phit de host de phit ala di muhajir de ka jar guest de phit a ro di niya ma guest ne host naku jar le ma taka le naku taku phit pi de ka jar thuru de ya tayak ku tayak si lo nyin nyum mo shi pi lo aguna sia lo pyo pya ka de time military power myin tat la le ideology de myin tat la le ပြည်ကကြတော့သူတို့ရဲ့ပညာရေးစီးပွားရေးလူမှုရေးတားတဲ့တဖြည်းဖြည်းမြင့်တက်လာတဲ့အခါကျတော့ဘေးမှာရှိတဲ့ဒီယဟူဒီတွေရတယ်တုံလုံလာတုံလုံလာတဲ့အပြင်ကိုအခုနပြောခဲ့တဲ့ဆွမ်းအားတလောက်ကြီးလာတဲ့နောက်ဆုံးမှာမက္ကာမှာရှိတဲ့ဒီကိုရက်တွေကအစသူတို့တွေမနေနိုင်တဲ့အခါကျတော့ဒီကောင်တွေကိုအမြန်ဆုံးလာပြီးတော့ဖြိုးဖျက်ပြင်ရမယ်ဖျက်သိမ်းပြင်ရမယ်ခြေဖျက်ပြင်ရမယ်ဆိုပြီးတော
Joban. Joban lara kajar, abang type pun yang pada video saya, video, begini apa dimana saya, popia bipe de. Kalau di ni ama, jenjang ini ni saya biasa naga. Tama nomia ye, ala, sedda, nampir ludo, aha, tu laut tapi bini nampung cila de. Nampung agi Madinah masih de, Yahudi de kuna, amuseo, pasibo, pukuebo. Nasib Makkah masih le, Quraisy dengan pupang biru cemongu, amuseum cuma. Tapi mana Nasrul minat lay wafatun kari, Allah bagaikan ini biru aku ni jauh lari kacara. Wafatun karib sura time Allah ya cima le amimuga terusi ku jauh lari ku tuiraka. Adi Yahudi ni le aku terbiar le, nampi aku nak dua le Makkah masih le duri aku nungen nasib type buat le, sejeng sengajeng cipt. Uhud type buat itu dia, kandang type buat itu dia, orang khaybar type buat itu dia. Ada orang semua bapa itu ada. Madinah mew ting type buat sebiji. Madinah mew rojiko, orang tuh kira tadi mah, 600 tadi mah. Abdul Senaji 622 mana mana mewah hijrah lalu biro Madinah gue yau lah. Sini itu ni mana mana mewah coba muzia, orang semua bapa itu ada. Makam mew gue 19600 tadi mah. AD mah, tinggi pilih dah, siapa tu dia? Tapi amlo, pelbagai demi acuan dia, alam tu cungu biru, siapa tu cila dia kacau. Tapi alam mah be aku nak pelbagai le, ala, ah on dia le kau ni lo alam mah be, segmenta dia le kau ni di, ala di, akaba agreement dia, siapa tu, malau aje pale, tu jom lo alam cima le, amie mujiri ya cila le surau siapa tu, dia mah pide, caya mah pide, tapi amlo dia aga. Islam tamaima, tamaim tu ini sajogji terkupir lah resul aku cina tu nyempel lu le mayat. Alno ye barai sajogji terkupir biro. Islam nainganji pihon labu tu aku. Amnyaji acuh piu le, apie apian le acehni terkupir dah piengu. Kebabu mam musliman bau, dene 2 billion ni balap, dene piti lara dia. Dariya achi gani pita sura chani. Sedna mita dara diari shiva thaka pyo chayinya pe nikon chua. Wa akhiru dawana anilhamdulillahi rabbil alameen. Assalamu alaikum warahmatullahi wabarakatuhu.